camera shwe shi ma amyo to di nya ra pasan le shi yo lu ya we na bya sasan yi mya so ti ti ta ta pasan le shi ma lu ya we na bya sasan yi mya so ti ti ta ta aku ryo to cha to myo a chu le ga pya cho mwe lu ra sa so mi ye na kha tong ga na ไตวายดูรถธรรมดาช่วยชิมาอมยตอจีญาราปัสสันเลชิโดดูยาวินตะเปียสัสสันเยมะสุติติตาตาปัสสันเลชิมาดูยาวินตะเปียสัสสันเยมะสุติติตาตาอะคุเปียวตอจาตะเมียวอะโชเลกะเปียวจ้อมวยลูเรซาซุมีเยนะคะตองกะนา ဒီလိုလိုများလေလေပါလေကြာညိုရင်နဲ့မသိရတဲ့တလက်တဲ့နိုင်လုံးနဲ့ပေါင်းလုံးမြောက်စားတားတကြတာရွှေကိုမြင်ငွေကိုခင်အတော်ပရမညာတာတော့ခွာကြပြီပေါ့တချို့လဲတပူတဲ့လူကုန်ကြီးသလိုစောင်းပြီးစီအိုဝဲဘလူကောင်းကြီးလားဒီကောင်မတမင်းမိန်း ရှိမအမြတ်တော်ရင်နာဒီကောင်မတမင်းမိန်းနာချွေရှိမအမြတ်တော်ရင်နာပတ်စံသာပေါ်ပေါ်ရှိရင်မိငါဆယ်ဝေးဝဲလဲအရင်လူတင်နာမမီမကဲဆွေမျိုးဆက်ကရှယ်လက်ရှက်နိုင်ပါတက်လက်တက်နိုင်နာလူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာလူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာ ရွှေရှိမအမျိုးတော်ကြီးညရာပတ်စံလေးရှိတော့လူရဝင်းတပြားဆက်ဆံရေးများဆိုတီတီတာတာပတ်စံလေးရှိမလူရဝင်းတပြားဆက်ဆံရေးများဆိုတီတီတာတာအခုပြောတော်ကြတမျိုးအချိုးလေးကပြောင်းကျော်မွေလူရဲသားဆုံးမြေရဲ့နှာခါသုံးကနာ ဒီလိုလိုများလေလေပါလေကြာညိုရင်နဲ့မသိရတဲ့တလက်တဲ့နိုင်လုံးနဲ့ပေါင်းတော့မြောက်စားတားတကြတာရွှေကိုမြင်ငွေကိုခင်အတာပရမညာတာတော့ခွာကြပြီပေါ့တချို့လဲတပူတဲ့လူကုန်ကြီးသလိုစောင်းပြီး ဒီနာဒီကောင်မတမင်းမိန်းနာချွေရှိမအမြတ်တော်ဒီနာပတ်စံသာပေါ်ပေါ်ရှိရင်မင်းကဆယ်ဝေးဝဲလဲအရင်လူတင်နာမမီပကဲဆွေမျိုးဆက်ကရှယ်လက်ရှက်နိုင်ပါတက်လက်တက်နိုင်နာလူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာလူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာ လူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာလူတချို့ဝါရစိတ်မဆိုးနဲ့ပြောပြခဲ့မေဗျာ